မင်္ဂလာပါမော်တန်အော်တိုမိုတစ်တက္ကနိုလော်ဂျီအွန်လိုင်းထရိနီချက်တာ1ကတော့ဒီအော်တိုမိုဘိုင်းဆိုတဲ့အကြောင်းအရာဖြစ်ပါတယ်ဒီအခန်းမှာတော့ကားတစ်စီးလုံးရဲ့အကြောင်းကိုရေပုံကအနေနဲ့အကြံဉာဏ်ပြောသွားတဲ့အခန်းဖြစ်ပါတယ်ကားတစ်စီးလုံးအစားအဆုံးပါပါလိမ့်မယ်ဒီအွန်လိုင်းထရိနီသင်တဲ့အခါမှာဒီစာအုပ်တွေကိုကျွန်တော် reference ယူပြီးတော့သင်ပါတယ်ရေးတာကတော့ Jane E. Duffy ရေးထားတဲ့ဒီ Modern Automotive Technology 9 Edition ကို reference ယူပါတယ်။အဲဒီမှာဆိုရင်စာမျက်နှာစုစုပေါင်း1929ရှိပါတယ်။နောက်တစ်အုပ်ကကျတော့ဒီ Jane E. Duffy ရေးတဲ့ဒီခေါင်းစဉ်အတူတူပါပဲ Modern Automotive Technology ဘာပုတ်ဖြစ်ပါလဲ။နောက်တစ်အုပ်ကကျတော့ Modern Automotive Technology သူစာရေးဆရာတော့ကွဲသားပါတယ် Chris Johansson နော် Johansson ရေးတဲ့စာအုပ်ပါအဲသူကလည်းဒီစာအုပ်ကိုပဲ Jane E. Duffy ရေးတဲ့ Modern Automotive Technology စာအုပ်ကိုပဲသူကြော်ရွံ့လုပ်ပြီးတော့ရေးထားတာပါဒီစာအုပ်ကကျတော့ short menu တွေပါစာအုပ်က3အုပ်ရှိပါတယ်ပထမဆုံးကဒါ textbook လို့ခေါ်ပါမယ် textbook ရဲ့ workbook ရဲ့နောက်တစ်ခုက short menu ရဲ့ဒီ3အုပ်ကိုကြော်ရွထားပြီးတော့ကျွန်တော်သင်ပေးသွားမှာဖြစ်ပါတယ် session 1မှာကျတော့ဒီ module 1အနေနဲ့ကျတော့ session 4ခုပါပါမယ် session 1မှာဆိုရင် introduction to automotive technology အဲ့ဒီအောက်မှာ chapter 10ခုထပ်ခွဲထားပါတယ်ဒီ chapter 1ဆိုတာအခုကျွန်တော်ဒီနေ့သင်ပေးမယ့် the automobile ဖြစ်ပါတယ်အဲ chapter 2ကကြတော့ automotive career and ASC certification ဆိုတာဒါကကြတော့ American နိုင်ငံနဲ့ပဲသက်ဆိုင်တဲ့အတွက် chapter 2ကိုကျွန်တော်ကြော်လိုက်ပါတယ် chapter 3 basic hand tool chapter 4 power tools and equipment chapter 5 auto shock safety chapter 6 automotive measurement and mesh Chapter 7 Service Information and Work Orders Chapter 8 Fastener Gasket Seal and Sealant Chapter 9 Vehicle Maintainer Fluid Service and Recycle ဆိုပြီးတော့အရှိရဲ Chapter 10ကိုလည်းကျွန်တော်ကြော်ပါတယ် Career Success ဆိုတာကျတော့ Chapter 2နဲ့ Chapter 10ကိုကျတော့ကျွန်တော်မြန်မာနိုင်ငံနဲ့တိတ်ပြီးတော့လက်ဆက်မှုမရှိတဲ့အတွက်ကြော်လိုက်ပါတယ်အဲ့တော့session 1မှာเนาะ introduction to automotive technology မှာ chapter 6ခုသင်ပေးသွားပါမယ်နောက်တစ်ခုကကျတော့ session 2ပါ session 2မှာကျတော့ engine technology เนาะ engine technology မှာဆိုရင် chapter 11 engine fundamental chapter 12 engine design classification chapter 13 engine torque and construction chapter 14engine bottom end construction chapter 15 engine front end construction chapter 16 engine size and performance measurement ဆိုပြီးတော့ဒီမှာ6ခန်းရှိပါတယ်နောက်တစ်ခုကကျတော့ session 3ပါ session 3မှာဆိုရင် fundamental of electricity and electronic ဖြစ်ပါတယ်အဲ့မှာဆိုရင်လည်း chapter 6ခုရှိပါတယ်သူကကျတော့လျှက်စစ်ပိုင်းမှာ chapter 17Electrical principle လျှက်စစ်အကြောင်းအခြေခံစာပြီးသင်တဲ့အပိုင်းတွေပါ Chapter 18ကကျတော့ Circuit Type and Ohm Law Chapter 19ကကျတော့ Electrical Electronic Component Chapter 20က Electrical Tool and Test Equipment Chapter 21မှာကျတော့ Wiring Diagram and Wiring Repair Chapter 22မှာ Basic Electrical Test ဆိုပြီးတော့ဒီမှာ6ခန်းရှိပါတယ်နောက်တစ်ခါ session 4ပါ session 4မှာကျတော့ computer control technology ဖြစ်ပါတယ် chapter 23ကကျတော့ computer system fundamental ဖြစ်တယ် chapter 24ကကျတော့ onboard diagnostic and scan tool chapter 25မှာကျတော့ computer system service ဆိုပြီးတော့သုံးခန်းပါပါမယ် module 1မှာ session 1 2 3 4ပဲသင်ပေးသွားမှာပါ
Now, tap module 230 set the net comma jar out. The session 5. So, session 5 will set the mame. Aku electric electronic system technology. Now, session 6 maso in shure ASO and induction system technology. Session 7 maso in cooling and lubrication system technology. Session 8 maso in emission control system technology. Chapter session 9 was in engine troubleshooting and performance. Session 10 was in engine service and repair. Session 11 was in drive train and ASA technology. So the Galati now manure kiyari automatic kiyari and now pangamalama differential now CV train and now pangamalama. Another quarter of session 2 suspension and steering technology. Tariaka Alpine Niva. Another quarter of session 13 and Jaro brake system technology. Anti lock brake. ABS brake divari and now by Malhavame. Now session 40 and Jaro heating and air conditioning technology. Car air con Johnny and now by Malhavame. Session 50 a jara safety system and future technology so be ro di samyan na de ya thong ko ya cho ga session 15 bain bain tha la ba di module 1 ma jara kuna jano pyo ga do lo be session 4 ko wo be tin be do ma ba ha session 4 ko wo be tin be ma aku di ni tin me apai ya jara session 1 ye introduction to automotive technology Eri Alma Shire, the automobile Pipare. Eri Testbook, the English Lule, General, Sokopi Pibame, Myanmar Piantare, Osani Pibame. Nadaku Ajara, the Osago, or Video Pine, General Dim Bimes, or the English Lopanina, the English Lo, Passage Amare, English Lo, Mapanai Lo, Anere, the Ajara, Myanmar Lo Papa, Video Natama, BM Yamalo, or ကိုယ့်ရဲ့ပညာအခြေခံပုံမှန်မူတည်ပါတယ်တချို့ကြတော့ဖီအီစင်တချို့ကြတော့ချီတီအိုင်စင်တချို့ကြတော့ဒီကားပညာသင်တန်းကျောင်းစင်နာရီရှိတယ်ကားဝါရှော့တွေမှာလုပ်တဲ့သူတွေရှိတယ်ကိုယ့်ရဲ့ယင်းကြီးယင်းကြီးကျောင်းပေါ့နော်ဒီပညာရဲ့ပေါ်မှာဘယ်လောက်လေ့လာထားသလဲပေါ်မှာမူတည်ပြီးတော့ဟိုဒီစာဖတ်အားပေါ့နော်ဟိုဘယ်လောက်ဘယ်နှစ်ခေါက်ဖတ်မှဒီဥစ္စာကိုနားလည်မလဲပေါ့ တော့ကောက်ဖက်လို့ရရင်တော့ကောက်ဖက်မယ်တစ်ခေါက်ထဲနဲ့ဖက်လို့အဆင်ပြေတစ်ခေါက်ဖက်ရောက်တခုကိုကျွန်တော်ပေးတဲ့အခါမှာဆိုရင်အနည်းဆုံး၅ကောက်လောက်ဖက်စေချင်ပါတယ်ကိုရပညာအရေးချင်းပေါ်မှာမူတည်ပြီးတော့ဖက်စေချင်ပါတယ်အဲ့ဒီနောက်မှာဆိုရင်ကျွန်တော် ဝက်ဘုတ်မှာကြော့တွေပါပါတယ်ကြော့တွေမှာဆိုရင်တော့ကြော့နံပါတ်1ဆိုရင်ရှော့ဆေးဖတီအကြောင်းကြော့နံပါတ်2ဆိုရင်ရှော့မက်ရှာမန့်အကြောင်းကြော့3ဆိုရင်ယူစီဒစ်ဂျစ်တယ်မှာတင်မီတာအဲ့လိုနဲ့တော့ကြော့32 36ကတက်ဆိုင်ပါတယ်ဒီမော်ဂျူ1အတွက်အဲ့ကြော့6ခုလည်းကျွန်တော်သင်ပေးသွားပါမယ်ဒီဥစ္စာဆိုရင်အခုကျွန်တော်သင်မဲ့အော်တိုမိုဘိုင်းကိုဘယ်လိုဟောပြရဘယ်လိုဖြည့်ရမလဲဆိုတာကိုကျွန်တော်ဒါကကျွတ်တူကြီးတယ်ဒါလေးကိုချက်ပြတာတစ်ခုချင်းပေးပါမယ်အဲ့ဒီမှာဒီ ဒီအပါလေးစီရပါလေအဲ့လိုမျိုးနေနော်ABC ပြန်ကူးချရုံပါပဲကူးချတယ်ဆိုတော့အကြောင်းရင်းကလေလေ့လာသိချင်းလေ့လာပြအောင်လို့ပါဒါလေးရပါလေတော့ဒီပုံမှာရှိခဲ့ပြီတော့နော်ဒီဥစ္စာလေးရပါလေးပါဆိုတော့ဥပမာ number and so in that's in try train เนาะအဲ့လိုဒီစာနဲ့ textbook နဲ့နော်ရင်းနှီးအောင်လို့ဒီ workbook မှာ tutorial လုပ်ချင်းအပြင်ကိုမသိတာတွေသိလာပါလိမ့်မယ်အဲ့ကိုဘယ်လောက်
Project number one, so in preparing to serve a vehicle, courtesy of Pimbo. No, Paris, Pinsen Amelie, courtesy of Pimbo, Paris, Pupin Amelie, or Ago. Daddy Gajaro, Sanya Sanya, imagine or two video. No, then we don't want me. Tarajaro, show menu, Jaro, no, let it, no, do it, then another, you know, no, let it be seen, number 10, I need to it. Disarri never, no. ကျွန်တော်တင်ပြီးသွားတာပါရှော့မန်ယူရဲကကြတော့ဒီတက်စ်ဘုတ်ကိုနားလည်သွားပြီဆိုရင်ဒီရှော့မန်ယူရဲကလက်တွေ့လုပ်ဖို့အတွက်အများကြီးအထောက်အကူပြုပါတယ်ကျွန်တော်ဒီဥစ္စာတွေကိုလည်းဆော့ကော်ပြီးပေးပါမယ်မြန်မာပြန်နိုင်တဲ့ဟာလည်းကျွန်တော်ပြန်ပေးမယ်များသောအားဖြင့် Remove and replace the casket C and bearing. The casket in a low yard is or a C the below are bearing a below a sato are or a hole. Let me leave on. General let me with them a bean I be may. The washerman let me look at a kama. These are the no. These are real sari woe or print out be dog. Let me look and see a kama. ဒီဟောဖြစ်ပါလိမ့်မယ်အများကြီးအထောက်အကူပြုပါလိမ့်မယ်ဒီဥစ္စာကကြတော့ဒီရှော့မန်ယူတဲ့စာအုပ်အကြောင်းမှာဆက်ပြီးတော့ဒီတက်အော်တိုမိုဘိုင်းကိုကျွန်တော်ဆက်ပြီးပြောသွားပါမယ်ကားတစ်စီးမှာဆိုရင်ဒီပတ်စ်ဒီအဆမ်မလီအန်စစ်စတမ်ဆိုပြီးတော့အစိတ်အပိုင်းလေးတွေဟာ ကားနေပြီးတော့ဖြုတ်လို့ရတဲ့အစိတ်အပိုင်းလေးတစ်ခုအပိုင်းအစာလေးတစ်ခုဥပမာဘုတ်အနယ်လေးတစ်ခုကိုဖြုတ်လိုက်တယ်ဆိုရင်ဒါပတ်အစိတ်အပိုင်းပါအဲ့ဒီပတ်လေးတွေတစ်ခုနဲ့တစ်ခုပေါင်းပြီးတော့လုပ်တဲ့အခါမှာကျတော့အဆမ်မလီလို့ခေါ်တယ်တစ်ခုနဲ့တစ်ခုပေါင်းပြီးတော့เนาะတစ်စုံတစ်ခုသောလုပ်ငန်းဆောင်တာတွေလုပ်ဆိုင်ဖို့အတွက်အဲ့ဒီပတ်လေးတွေပေါင်းပြီးတော့တည်ဆောက်တာကိုက
ဖြူရယ်စနစ်စတန်ဆိုဒီမှာအဝါရောင်ရှိပါတယ်ဒီဖြူရယ်တန်းရှိမယ်ဖြူရယ်ပန်းရှိမယ်ဖြူရယ်ဖီလ်တာရှိမယ်ဖြူရယ်အင်ဂျက်တာမှာသူဆုံးသွားတယ်အင်ဂျက်တာတွေစီတွေဖြန့်ပေးနိုင်တဲ့နေရာမှာသူရဲ့ဖြူရယ်စနစ်ဆုံးသွားတယ်ဖြူရယ်စနစ်ကိုလေ့လာတဲ့အခါမှာဖြူရယ်စနစ်တစ်ခုကိုပဲလေ့လာပါမယ်အခြား
system ni mele, sya system ni om macam ini ni, di system tu kure over lila tu aje, apa ni, ubi atau nale lewa bare, nampak dry train system so adi yang ni ni lah. Nama saya dry train system biasa angsa engine biasa ni biyo, di flying biasa ni kelasi bare, kelakani biyo transmission so kia bawa. Ayah ni biar dry shock ni biar di naga differential ni, na dry exhaustion itu, tu dry train system tu kau ni. Nada ku ajar o study system so ini mah, top, kat top ni, battery ni, starter motor ni, na ada ni study system. Nada ku ignition system tu aspek plug ni, na mungkin punya anak dasi injema tu sebab belum bawa le. Nada kuah kuli sistem macam ni mah ye tangki bawa ni di ye dalam ni ye pani bawa ni ye le orang korai ye pani bawa ni nada kuah injem bima wadah cekadish bawa ni. Hantu ya kuli sistem. Nada kuah charging sistem macam ni otanita bawa ni battery apa yang seni di bawa ni. Nada lubricating sistem so jero. Maflah jadi tu awak silence ane nama tu dua abe dah Amerika English mo maflah loko. Tiga silence asalnya jadi isoh tangguya kata lade isoh nguriya atau ayang je le dua pengunjung o sunya ayang sunya none dua di silence aga atau tu pe lalu dekiri aliba bika ma isoh ane kapa ingat ambil mak utah dana. Harari kono sistem tekujen ho lila tuan. Ajar di artikel 1.1 bahagian soal pass assembly and system. Jadi pass tu aga kalau ni pelu yang le tiga tu bisi lili kawal. Hei sebanyak lili supaya bicama pengen sahaja tekulau ni aw supaya bilau tau jadi assembly lo kawal. Nada kuah sistem, no sistem macam orang ini pasti assembly di alung o, no alung o, pang biar, kama titi jaja lawan ni lawan law sambu dua tuah sistem ni di sabar eh, no adikai 1.2 cara frame body chassis, ini maksudnya no frame no body rosu cara kama ciri ni cipar eh, frame so cara alon tangan kaimar eh. Di meter swetchap separe, aku ama kai ama mieni yare swetchaiya meter swetchai separe, arau frame lo kor. Frame ya bama di entar di ma ayam piot hara jala poli separe. Ayi frame bama engine ini ne transmission ne suspension ini nasti yare ne acha sepe ni tersemare. Di kabori wajara setiro aluminium lo ne lupare, na fiber clad plastic or composite. Carbon fiber, arah ini kaya apian bayu, lapa aw, no, mew design mew zone lembut, carbon di cipta, sama si ulah kala mew zone design mew zone lapa tiada biar sewen zamu piah, sama si tukar, chassis so ajaro kaya frame, no, agak frame itu chassis lo kau, carbon ia lebiyo jane apain ni, no, tayar, carbon lo, car engine lo, transmission lo. Drive is a assembly di kono chassis lo kawal. Nada ku ajaro body over frame construction, no? Body over frame tu di carbon yang biarawa body ya di frame ya abom data. Nada ku ajaro full frame construction so biar tuan nampu di sahaja lah siwa. Nada ku ajaro Adi ke 1.2.2 ajaro unibody concession lo kawal. Tu ajaro aw masih ni le di frame ni kabori ni udah kure disoda unibody udah kure ubi. Unibody concession ajaro
ဒီနေ့ကျွန်တော်တို့ဒီစာအုပ်ကိုပဲဂျင်းနီဘော်ဒီကွန်စထရက်ရှင်ကိုယူနစ်ဘော်ဒီကွန်စထရက်ရှင်ယူတီလိုက်ကွန်စထရက်ရှင်လို့ခေါ်ကြပါသေးတယ်ဒီလိုနဲ့ဒီနည်းနဲ့အင်းစီကားလေးတွေအလက်အလက်ကားလေးတွေထုတ်လုပ်ကြပါတယ်ဒီနည်းရအတ္တချက်ကကြတော့ဘော်ဒီအိုဗာဖရိမ်ကွန်စထရက်ရှင်နဲ့နှိုင်းရှင်ကြတော့ပို့ပြီးတော့ပေါ်ပါပါတယ်စီစားလဲတက်တာပါ Now, article 1.3 is general vehicle specification. Article 1.3.1 is vehicle cycle. Now, vehicle crack weights are the same thing. ကားရဲ့လစ်ဟောင်းမှာတင်ပြီးတော့เนาะလုံးတဲ့အခါမှာဒီဝိတ်ကအရေးကြီးပါတယ်ပုံမှန်အားဖြင့် pickup truck တွေလို့เนาะ SUV ဆိုတာကျတော့ဒီစပော့ကားတွေเนาะစပော့ကားတွေကကျတော့အလေးဆုံးက2တန်ခွဲလောက်ပဲရှိပါတယ် full size ကားတော့เนาะစတေရှင်ဝါဂွန်တို့เนาะ full size van တို့က2တန်လောက်ပဲလေးပါတယ် low crack compact ဆိုတာ compact ကားလေးတွေကကျတော့ပေါင် 3000 လောက်ပဲလေးတယ် kilogram လဲဆိုတော့ 1360 တဒံကြော်ကြော်လေးပဲလေးတယ်ပြန်ကားလေးတွေနောက်သေးငယ်တဲ့ကားလေးကကျတော့ပေါင်ချိန် 2000 လောက်ပဲရှိတယ် kilogram က 600 kilogram ဆိုတဒံအောက်ပဲလေးပါတယ်နောက် vehicle weight distribution ဆိုတာကားရဲ့ရှေ့ဝင်ယိုမှာအားဘလောက်တက်ရောက်နေမလဲနောက်ဝင်ယိုပေါ်မှာဘလောက်တက်ရောက်နေမလဲဆိုတော့တွက်ချက်ထားပါတယ် အကောင်းဆုံးကတော့ရှေ့ဝင်ယိုမှာ90ရာခိုင်နှုန်းနောက်ဝင်ယိုမှာ90ရာခိုင်နှုန်းတက်ရောက်နေတာအကောင်းဆုံးမှာရှေ့ရဲ့ကားကြီးကြတော့ရှေ့ဝင်ယိုမှာ90ရာခိုင်နှုန်းနောက်ဝင်ယိုမှာကြတော့30ရာခိုင်နှုန်းတက်ရောက်နေပါတယ်အဲ့ဒီအလေးချိန်ကကားကိုကွေ့တဲ့အခါမှာတီတီငိမ့်ငိမ့်နဲ့ကွေ့နိုင်ဖို့အရေးကြီးပါတယ် ဖူးဆိုင်ပစ်ကတ်ဒီမှာဆိုရင်190လက်မှ300ရှစ်စစ်စနစ်မီတာရှိပါတယ်ထရက်ဝစ်ဆိုတာကြတော့ဘယ်ဘယ်ဘေးနဲ့ညာဘယ်ဘေးနဲ့ရဲ့အကွာအဝေးဖြစ်ပါတယ်ကားရဲ့ပြက်အကျဲတဲ့ကျဲတဲ့ကားတွေကြတော့ကွေးတဲ့နေရာမှာနှင်းနှင်းမြန်မြန်ကွေးရင်တောင်မှပဲနော်ကားကိုထိခိုက်မှုမရှိအောင်လုပ်ထားပါတယ်ကားပြက်ကိုထွတ်စတင်မှာဆိုရင်ရှေ့ဝင်ယူက60နလက်မှနောက်ဝင်ယူက60လေးလက်မှနော်နှစ်လက်
ဒီကားတစ်စီးထုတ်လုပ်တော့မယ်ဆိုရင်ဒီအဲရိုဒိုင်းနမစ်ကိုတွက်ချက်ရပါတယ်။ အဲ့ဒီကားတစ်စီးထုတ်လုပ်တော့မယ်ဆိုရင်ဒီအဲရိုဒိုင်းနမစ်ကိုတွက်ချက်ရပါတယ်။သူရဲ့ cross section ရှေ့ရတိုက်လာတဲ့လေနဲ့တွန်းပြီးတော့လေတွန်းအားနဲ့ကားရှေ့ကိုမတွန်းနိုင်ပဲနဲ့ဒီအင်ဂျင်ပါပါပို့ပြီးတော့မြန်မြန်လိုလာမှာနေပြီ။အဲဒါကြောင့်ကားထုတ်လို့သူရဲ့ရည်ရချက်တွေအကြကားကိုရှေ့ကိုရွေးနေစေရွေးနေတဲ့အခါမှာရှေ့ကခုခံနေတဲ့လေတို့အားဟာရောက်ကလေကိုပြန်ဆွဲတဲ့အားရှိတယ်။အဲဆွဲတဲ့အားတွေကိုယောနေစေဖို့လုပ်ဆောင်ရပါတယ်။ကားဒီဇိုင်းထုတ်တဲ့အခါမှာကားရဲ့လေတို့ထိတိမမ
ကိုင်းတဲ့နံပါတ်တစ်ခုပါကိန်းတဲ့နံပါတ်တစ်ခုဖြစ်ပြီးတော့ကားကလေတူကိုဖြတ်ပြီးတော့သွားတဲ့အခါမှာလိုအပ်တဲ့နော်အဲနံပါတ်တစ်ခုဖြစ်ပါတယ်ပြန်ကားလေးတွေမှာဆိုရင်သူရဲ့ကိုအီဖီရှင့်အော်ထရက်စီတီနံပါတ် 0.24 ဖြစ်ပါတယ်ထရက်ဒီဘန်ဒီမှာကျတော့ 0.54 ဖြစ်ပါတယ်အဲ့ဒီစီတီစီတီနံပါတ်တူလာရင်ဒီတူလာလေးလေကားရရှေ့ကိုတူပြီးတော့သွားရတာနည်းလေးလေးဖြစ်တဲ့အတွက်စီစာနှုန်းနဲ့နည်းပါတယ်
compatible ဆိုတာအမိုးတွေပါဖွင့်လို့ရတဲ့ကားပါ now hatchback ရှိရဲ့ now station wagon ရှိတယ် mini van ရှိတယ်ခုနပြောတဲ့ SUV ဆိုတာ sport utility vehicle နော်ပြိုင်ကားပုံစံမျိုးနောက်တစ်ခုက article 1.3.4 ကကျတော့ engine ကိုပြောတာပါကားတစ်စီးမှာကားကိုရွေးရှာဖို့ကား engine ပါပါတယ်ကား engine အများစုကကျတော့ diesel engine နဲ့ taxi engine ဖြစ်ပါတယ်လောင်စာဆီကိုကြတော့ကားအင်ဂျင်အတွင်းလောင်စာဆီကိုကားအင်ဂျင်အတွင်းမှာမီးလောင်ပြီးတော့အပူရရှိစေပါတယ်အဲ့ဒီအပူကနေပြင်းထန်တဲ့ဖီအားကိုဖြစ်စေပြီးတော့အင်ဂျင်ကနေစက်မှုဆန်အားထွက်လာအောင်လုပ်ဆောင်ရပါတယ် article 1.3.5 ကကြတော့ basic engine parts ပါအင်ဂျင်မှာအဓိကပါတဲ့အစိတ်အပိုင်းတွေပါနောက်ခန်းတွေမှာလည်းအသေးစိတ်သွားအောင်ပါပါအခုကဒီအခန်းကကားတစ်စီးလုံးကိုနော်ကားအင်ဂျင်တစ်ခုလုံးကိုအကြံဉာဏ်ပြောပြတဲ့အတွက်ဒီမှာလည်းအကြံဉာဏ်ပြောတော့မှာဖြစ်ပါတယ်။ဟာဘလော့ဆိုတာအင်ဂျင်ဘလော့ပါ။အင်ဂျင်ဘလော့တုံးဖြစ်ပြီးတော့အဲ့ဒီဘလော့တုံးပေါ်မှာအခြားအင်ဂျင်အစိတ်ပိုင်းတွေတက်ဆင်သွားအောင်ပါတယ်။စီလင်ဒါဆိုတာကျတော့အင်ဂျင်စီလင်ဒါဘလော့တုံးထဲမှာရှိပါတယ်။သူကလုံးဝန်းနေအောင်တေချာဆက်စားထားပြီးအပေါက်တွေဖြစ်ပါတယ်။ပစ္စတန်ကအထက်မှာအထက်အောက်ရွေးချဖို့ဖြစ်ပါတယ်။ပစ္စတန်ဆိုတာကျတော့အဲ့ဒီစီလင်ဒါပုံပစ္စည်းတစ်ခုဖြစ်ပြီးတော့သူရဲ့အင်ဂျင်အတွင်းမှာမီးလောင်ပေါက်ကွဲဖြစ်လာတဲ့ဖီအားတွေကိုကနေတီတော့ပြပို့ပါလေဒါတွေအသေးစိတ်လာမှာပါ ring ဆိုတာကြတော့ piston ring တွေဖြစ်ပါလေ piston ring တွေကကြတော့ cylinder အတွင်းမှာ piston နဲ့ cylinder နံရံကြားလွတ်နေတဲ့နေရာကိုဖြည့်ပေးဖို့တက်ဆင်ရပါလေမီးလောင်ကန်းဆိုတာ compression chain ပါနော် compression chain ပါတဲ့မှာဒီမီးကိုးငွေတွေကဒီအောက်ဖက်အပိုင်းကိုရောက်မသွားစေဖို့နဲ့ engine ဝန်တွေကိုလည်းမီးလောင်ကန်းဘက်ကိုရောက်မသွားစေဖို့အတွက် ring တွေကိုတည်ဆောက်ပါလေ connecting rod ဆိုတာနော် connecting rod ဆိုတာဒီမှာရှိပါလေအဲ connecting rod ကကျတော့ piston နဲ့ crank shaft ကိုချိတ်ထားတဲ့ပစ္စည်းဖြစ်ပါလေ crank shaft ဆိုတာကကျတော့ piston အထက်အောက်ရွေးရှာမှုကနေပြီးတော့ဒီလက်ပတ်တဲ့အားအသုံးဝင်တဲ့လက်ပတ်တဲ့အားဖြစ်လာအောင်နော် crank shaft ကိုထည့်သွင်းတည်ဆောက်ပါလေနောက်တစ်ခုက cylinder head နော် cylinder head ဆိုတာ cylinder ရဲ့အပေါ်ကနေဖုံးအုပ်ထားတဲ့အပိုင်းဖြစ်ပါလေ cylinder head မှာဘာတွေ rocker end တွေတချို့ engine မှာစင် cam shaft တိပါပါလေcompression chain မှာဆိုတာမီးလောင်ကန်းလို့ခေါ်ပါတယ်အလွန်ကျဉ်းပြောင်းတဲ့နေရာလေးဖြစ်ပါတယ် piston အပေါ်ဘက်နဲ့ cylinder ဟဲ့ရဲ့အောက်မျက်နှာပြင်မှာပေါင်းဆက်လိုက်တဲ့အချိန်လေးမှာဖြစ်ပေါ်လာတဲ့အခန်းလေးကိုခေါ်ပါတယ် taxi engine မှာဆိုရင် signal လေးအယောအနော်မီးလောင်ကန်းထဲမှာနော်ထည့်ပြီးတော့နော် spring piston နဲ့ဖိပြီးတဲ့အချိန်မှာ spark plug မီးခတ်တဲ့အခါမီးလောင်ပေါက်ပွဲပါတယ်နောက် bar ဆိုတာကျတော့မီးလောင်ကန်းထဲကိုလေးတွေဒါမှမဟုတ် taxi မှာဆိုရင် signal လေးအယောအနော်တွေဝင်ဖို့အတွက်မီးလောင်ပေါက်ကွဲမှုဖြစ်ပေါ်လာတဲ့မီးကုန်းငွေတွေအင်ဂျင်ပြင်ပကိုဆန့်ထုတ်ဖို့အတွက်အဖွင့်အပိတ်လုပ်ပေးတဲ့ဘားတွေဖြစ်ပါတယ်။ကမ်ဆက်ဆိုတာကြတော့ကမ်ရှက်ကကြတော့အဲ့ဒီဘားတွေကိုအဖွင့်အပိတ်ထွန်းချစ်ဝေးဖို့ဖြစ်ပါတယ်။ဘားစပရင်ဆိုတာကြဘားတွေကိုအမြဲတမ်းပိတ်နေဖို့အတွက်စပရင်အားနဲ့ဘားတွေကိုပိတ်ထားပါတယ်။အဲ့ဒီဘားစပရင်အားကိုကြော်ပြီးတော့တွန်းဖွင့်ပါဘားပွင့်ပါတယ်။နောက်ရော့ကာအန်ဆိုတာကြတော့ဒီကမ်ရှက်ကတွေဖီအားရတဲ့အခါမှာဘားတွေကိုဖွင့်ပေးဖို့နော်လစ်တာဆိုတာကြတော့ကန်ဖော်လိုဝါလို့လည်းခေါ်ပါတယ်ကန်ရှက်ကမတင်တဲ့အခါမှာဂျန်နဲ့အစိပိုင်းလေးစီကိုအားပို့ပါတယ်နောက်တစ်ခုက flying wheel flying wheel ဆိုတာကြတော့ခိုင်းရှက်လက်ပန်းမှုကိုညှင်သာစေဖို့အတွက်ထည့်သွင်းအသုံးပြုပါတယ် flying wheel ရဲ့ဘေးပတ်လည်းမှာဂီယာကြီးတက်ဆင်တာပြီးတော့ engine စတင်လို့ဖို့အတွက်ဖြစ်ပါတယ်နောက် article 1.3.6 ကကြတော့ computer system ဖြစ်ပါတယ်နောက်ပေါ်လာတဲ့ကားတွေတော်တော်များများကြတော့ကားအင်ဂျင်ကိုဒီကားကွန်ပျူတာလို့ခေါ်တဲ့အနေကွန်ပျူတာကွန်ထရိုးမော်ဂျူနော် electronic control module ECU ကနေပြီးတော့ထိန်းချုပ်ပါတယ်ကားကွန်ပျူတာစနစ်ဆိုကြလျှက်စင်တဲ့ electronic တွေဖြင့်စက်မှုပစ္စည်းတွေကိုစောင့်ကြည့်ခြင်းမောင်းနှင်ခြင်းတွေနော်လုံဆောင်ပေးပါတယ် electronic ပစ္စည်းတွေဖြင့် electronic နည်းတွေနဲ့ engine တွေ drive train တွေ suspension တွေinstrumentation နေနဲ့ restraint ဒီနောက်အချက်ဒီပြင်အခြားစနစ်တွေကိုလည်း electronic နေနဲ့ထိန်းချုပ်လာပါတယ်။ကားကွန်ပျူတာကိုတက်ဆင်အသုံးပြုခြင်းအပြင်ကားရစမ်းဆောင်ရေးဟာမြင့်တက်လာပါတယ်။ Compute ကွန်ပျူတာဆိုတာကြတော့ကားပေါ်မှာတက်ဆင်ထားတဲ့ဒီ ECU ပြောတာပါ။အဲကားကွန်ပျူတာမှာအဓိကအစိတ်အပိုင်းတွေက circuit တွေနဲ့နောက်တစ်ခါပစ္စည်းတစ်ခုချင်းစီကို troubleshoot လုပ်နိုင်ပါတယ်။ကားကွန်ပျူတာမှာအဓိက3ပိုင်းရှိပါတယ်နံပါတ်1ကကွန်ပျူတာစနစ်မှာ3ပိုင်းရှိရယ်နံပါတ်2ကစင်ဆာတွေပါစ
Sansaya computer cinema import the file if you are Kaya near Totomian if you are Hishamuri, a Pujani, Fiari, Amyan, Noni, Lepan, Noni, Dini Ario, Ayun can be rock, no? Clear six second if you are Kaka computer, the Pope. And the Kuwa Jaro, electronic control unit is ECU, va? ECU are so in Kaka computer, no? Luria Lurigo Kojavari. ECU Jaro Sansariani input Yayu via Dutcher Sumpia Biro. Now, about divide if you did a curator, you Baloa Malaysia, Munjavare. A curator Surajara, the Churajara, Lesson Moda Tilishi, Lesson than like you see the Lipite, Shivare, as a carcomuta, kinda a diaria, Lopiva. Now, Sundo, Mori, Mingari, Maso, Yin, carcomutaga, Linga Chalumba Shivare, Sansari, a curator, Tassi, and Ninga. RTK 1.3.7 so Purer system so like kai engine တို့မှာ cylinder တွေ မီလောင် ခန်းတွေ တွေ မှာ မီလောင် ပေါက်ကွဲဖို့ အတွက် လို အပ်သလောက် နော် စီဖြန့် ပေးတဲ့ စနစ် ကို ဆို လို့ ပါတယ် ဓာတ်ဆီ engine မှာ ဆို ရင် compression stone မှာ မီလောင် ခန်းတွေ ကို ရောက် နေ တဲ့ signal တွေ အရောင်း နှောင်း ကို super plug က မီး ခတ် တာ နဲ့ Milan Bogway, not Milan Lenia. So I plug a layer set a poor amount, Mikon Gubi, not me Vali Cabinet. Dusty engines, Papilla go, three Milan Ganyan, doesn't have a few system and Lenesi will belong to yourself, Malesora, engine and Dema, Tabia Mesora, Bowen Mari, Gaia Monemu Chini, Demerichari, or Dijuri, not engine speedy, low and other very favorable. ဒီပြီးတော့သူရဲ့စီနယ်လေးအရောင်းတော့ပြောင်းလဲပေးပါတယ်ဒါတွေကလည်းအသေးစိတ်လောက်ပါအဲ့တော့ခါကျတော့RTK 1.3.8မှာဆိုရင်ဂက်စလင်ဒါရိုက်အင်ဂျက်ရှင်နော် Piston ya atena ma milong gamma lu ata pamana we tepi bare. Si tangi ma hliyase maune si pan li pa bare. Hari si pan ga na makani ke pure pan si upo bare. Hari pan ga tong nong PSI CPR ayam ya bare. Pite bi a pure ancient dali po bare. So pula ga compression stroke de ma achen kai mikha pi bare. Alumyo ne. Dessie in Gemma, see Daya Pianbe, the same name you, Castellan direct injection, GDI engine of Kovari. Gagom Yudama, Sansaria Yashi, the second Ayanivio, pure engine Dani, Sipamana Valo Pianbe, Amalesora, Didi Chacha Los Bari. Najamalo, FNSC Makoma, come on near Dua, Liba, Mimian in it, for the VAR control of Mimia Pame. ကာကွန်ပျူတာကရှူတဲ့အင်ဂျင်နာတွေကိုစီးနေပမာဏမြန်မြန်ပြန်ပေးပါတယ်ထော်ဒေဘာပိတ်လိုင်းစီးရနည်းနည်းလေးပဲပြန်ပေးပါတယ်ထော်ဒေဘာနဲ့လီဘာတွေကိုကျွန်တော်လျှက်စစ်နေအဖြစ်နံပါတ်မဟုတ်စမှုနေအဖြစ်ချိတ်ဆက်ထားပါတယ်ဒါ ငင်းကနေစင်းစစ်စတန်ဆိုတာကျတော့ဓာတ်စီအင်ဂျင်မှာပါတာပြောတာပါဓာတ်စီအင်ဂျင်မှာလေးနဲ့စီအရောင်းတော်တွေကိုမိခတ်ပြီးတဲ့စနစ်ဖြစ်ပါတယ်စပပလက်ကလျှက်စစ်အဖိုးကနေအမဘက်ကိုခုံကူအဖြစ်မီးတောက်ရပါတယ်မီးတောက်ခတ်လိုက်တဲ့အခါမှာမီးလောင်ပေါ်အသစ်ဖြစ်နေတဲ့လေနဲ့စီအရောင်းအနော်ကမီးလောင်ကန်းထဲမှာမီးလောင်ပေါက်ကွယ်ပါပါရပါတယ် စတဒီစနစ်မှာဆိုရင်လျှက်စစ်အတွက်ဘယ်ရှိဘက်ထရီပါရှိရပါတယ်ကားမောင်းတဲ့သူကကားတော့စတက်ကိုလှည့်လိုက်တဲ့အခါမှာဒါမှမဟုတ်စတက်ပေါ်တော့နှိမ့်လိုက်တဲ့အခါမှာဘက်ထရီကလျှက်စစ်တွေကလျှက်စစ်ပလံကိုရောက်တော့ပြီးတော့စတက်တမ်မော်တာကိုလှည့်စေပါတယ်စတက်တမ်မော်တာကအင်ဂျင်ခရိုင်းရှက်ကိုလှည့်ပေးပါတယ်ကားမောင်းတဲ့သူကကားတော့ကိုပြန်ပြီးလှုပ်ပေးတယ်လှုပ်ပေးတော့သူကအွန်မှာပြန်ထားပေးရတယ်
Abjan Beton Bopche Bare, Travel Petri Telongo, Otani Tagani, Lace, Yubi, Pianton Bare, Lighting System, Ajara Kaya, a Twin Bain, or Bian Bain Bell,
ဒီစနစ်အားမှာဆိုရင်ဖြူစတေဝါယာရီဆွစတေရလေးတွေပါဝင်ပါတယ်မော်ဒယ်နဲ့တစ်ခုနဲ့တစ်ခုကကြတော့လိုက်တစ်စနစ်တန်ဒီဆပ်ပေါ်နေရကွဲပြားထားပါတယ်အတီကဲ 1.3 ချာကိုထိန်းထားဖို့ဖြစ်ပါတယ်အင်ဂျင်ပျက်စီးတာမျိုးမဖြစ်အောင်ပုံမှန်အပူချိန်ထပ်ပိုးလာတဲ့အပူချိန်ကိုလျှော့ချဖို့လုပ်ဆောင်ပေးပါတယ်ရေပန်းကကြတော့ကူးလန့်တွေကိုအင်ဂျင်အတွင်းမှာအကရေပတ်ရဲ့ရေဒီယေတာဆိုရေတန်ကီရဲ့ဟိုရေဒီလက်ပတ်နေအောင်သူကရေပန်းအတွင်းပေးပါတယ်ကူးလန့်ဆိုတာကကြတော့အင်ဂျင်အတွင်းအပူတွေကိုစုပ်ပြီးတော့ရေတန်ကီစီကိုပြန်ပို့ပေးပါတယ် ဒီတန်ကီကကြတော့ပြင်ပကလေးလေးတို့အဲကိုအပူတွေဆွတ်ထုတ်ပေးပါတယ်အင်ဂျင်ပန်ကကြတော့ရေဒီယေတာကိုဖြတ်ပြီးတော့လေးတွေလာဖို့အတွက်ဆွဲယူပေးပါတယ်နောက်တစ်ခုကကြတော့သာမိုစတက်ဆိုတာကူးလန့်လမ်းကြောင်းနဲ့ဒီအင်ဂျင်အပူချိန်ကိုအလိုလျောက်ထိန်းချုပ်ပေးပါတယ်အင်ဂျင်နဲ့ရေဒီယေတာအကြမ်းဆက်သွယ်ထားတဲ့အပေါ်ရေပိုင်းနာလေးမှာအဲ့ဒီသာမိုစတက်ကိုတပ်ပါတယ် lubrication system ဆိုတာကြာအင်ဂျင်အတွင်းမှာပွင့်စားမှုတွေပွန်တိုက်မှုတွေလျှော့ချပေးဖို့အတွက်ဖြစ်ပါတယ်အင်ဂျင်အတွင်းမှာတန့်စင်နေပြီးတော့ဆစ်ထားတဲ့အင်ဂျင်ဝိုင်းတွေကိုပွတ်တိုက်မှုများတဲ့ဗယာရီနေကန်ရှက်တီခရိုင်းရှက်တီဆက်တဲ့နော် piston နောက်တစ်ခုကကြတော့အိမ်စောအင်မရှင်ကွန်ထရိုးစနစ်ဖြစ်ပါတယ်အိမ်စောဆိုတာကြတော့လောင်ကျွမ်းပြီးသားနော်အင်ဂျင်ကထုတ်ပေးတဲ့အိမ်စောတောင်းွေတွေကိုအိမ်စောပိုက်ကနေပြီးတော့ကားရဲ့အနောက်ဘက်ကိုထည့်ဆောင်ပြီးတော့ဒီဆိုင်လန်ဆာကနေပြီးတော့နော်အဖလာလို့ခေါ်တဲ့ဆိုင်လန်ဆာကနေပြီးတော့အသံစုညာမှုတွေလျှော့ချပြီးဆနစ်ဖြစ်ပါတယ်အင်မရှင်ကွန်ထရိုးစနစ်ဆိုတာအင်ဂျင်ကနေထုတ်လုပ်လိုက
shot up people. Eddie, a chosen lady mother see a more of Mario Piamalidio Yamutan Cabway people. Not a dry train sister, no? Dry train so a jar of car, yeah, engineer, ah, oh, she when you are Mamala, now when you are Mamala, when you know Kulon and Mamala, so our dry trains. System of Kobare, Trading System, and Jaraka design of Mamudibio, and your machine. I'm ready. A dom yard now buying car at the lady at Jara She, yes, and if she bought it, she, yes, and Nisra, she married in Jane, she, no, she when you were now married in Jane Otare, she when you are named your mountain married, now when you are Jara, that is a little Kobare, that is a dual mountain woman Shiva. Now the Kua Jara, now be Mazoin, our friend is a Ria. We try na engine she ma she ba le now bay ni wo di try shot a she ne na differential ri ne no try easy ni ya ni bi yo now bay ya ni yet ba le never see ja lo di mid engine rear we try engine a le ga ma tha ba le now bay ya ni ba ya now yet ga ba she bay ya ma stia ne no ba le ba she ba le now go all we drive ma ja lo she when you are le mount ne now when you are le mount ပင်းလေးပင်ရနေမောင်းပါလေနောက်တစ်ခုကတရန်စမစ်ရှင်မှာတရန်စမစ်ရှင်ဆိုတာကြီးရပေါ့အကြောင်းပြောပါတယ်ကြီးရပေါ့မှာဆိုရင်ရိုးရိုးမန်နျူတဲ့ကြီးရနဲ့အော်တိုကြီးရဆိုပြီးတော့နော်နှစ်မျိုးရှိပါတယ်အဲခုနကျွန်တော်ပြောပြထားတဲ့အတိုင်းသူ့အခန်းတက်ဆိုင်ရာတက်ဆိုင်ရာအခန်းနေမှာကြတော့အတော်ကိုအသေးစိတ်သင်ပေးသွားမှာပါဒါပေမဲ့ဒီမော်ဂျူ1မှာဒါလေးမပါသေးပါဘူး ဟောမော်ဂျူ3တော့ကြာမှာပဲသူကပါမှာဟောထရိုက်ရှာနော်ထရိုက်ရှာဆိုတာကြတော့သူကပရိုပယ်လာရှာလို့ခေါ်တယ်ခေါ်ပါတယ်ထရန်စမစ်ရှင်းလို့ခေါ်တယ်ဂီယာဘောက်ကနေနောက်နော်ရီယာအေးဆဲထိရောက်သွားအောင်သူကနော်အဲ့ဒီရီယာအေးဆဲဟောင်းစင်နော်လင်းနိုင်အောင်ထိတော့သူကထရိုက်ရှာလို့ခေါ်ထရိုက်ရှာမှာဆိုရင်သူကယူနီဘာဆယ်ဂျွိုင်းပါပါတယ်ကနော်ဆပ်စပန်ရှင်းနေပါတယ်အတွက်ဘင်းရ lemon ရေးတဲ့အခါမှာဘင်းရအပေါ်အောက်တက်သွားတဲ့အခါမှာဒီအဲဒီ dry shot ကနေပြီးတော့သူကအကျက်စလုပ်ပေးတယ်နော်အနေအမြင်မမြင်တဲ့အခါမှာ dry shot ကပျက်စီးမသွားအောင်ကောက်ွယ်ပေးနိုင်ပါတယ်။အော်ထရန်ဆဲဆိုတာကြတော့ခုနကပြောတဲ့ရှေ့ရဲ့ဘင်းနေမှာ
to a transmission key about in a or differential and in never, no good way be a low load to transelo cover. Transelo car engine machine by Matavia, she a carima, don't be worried. Now, front drive AC, so I come out of an engine she there, Kunaroa, your transmission net, you must see free Chinese barbare. Da Jaroshi, she a carima. Not cool, Jaros suspension, steering and brake system, no, Titongo Pontar. Suspensions raja car lemon yidan yari matari kama kao ninja yon yon si nai bo atwe du ye he shot a sabari ro liri ro tata ho to ha suspension sani lo kha bari suti yari sani so jara kao no shi nao kwe bo atwe ta suti yari hui ne he du ye she bhe na bhe ho no pe kwe mula nya kwe mula thara shane da lo ya alo ta ho to ha suti yari system lo kha bari pari system jara tu ma Tao, a shame shovel, no very awful or to it, huh? Do your sunny day, no? Braces done it, head hand of your armor. And our braces dammer. Braces dammer saying, that's when shaving car, jarra, dima. And dima saying, display to cover. Got it, now got it display, baby. Adima saying, decals, data saying, EPS system. I will not whisk a piece and zari party. Dima saying, hydraulic braid line party. Now, ECU to the Kupamare, the brake system. Now, accessory and safety systems are lay 80 or not air conditioner, air conditioner, not a sound system, power CD, power window, rear window, and a recono accessory amashivare. Safety system also in C pet pare, air pet pare, not a security system, Ipamare. The lighting and instrumentation, lighting is a car, a shimmy now media, she a dream media, she are it. Now, instrumentation is a shima car, a velocity net one here, car, see below she needed, she a car, come on to she a time quack with instrumentation system. Now, hybrid vehicles are jarro, hybrid vehicles are jarly the. Internet conversion, ICE engine the long neck body, diesel the motor taxi engine and body, no car battery the body. Allow hybrid of car. Layers in a mounted car engine and a mount. Edima Adika, you see Adika Pabares or motor generators for Pabares or motor lure, Lolonine, generator lure, Lolonine, Mari, Tare to Canaduma, as they take them with them. The hybrid vehicle, so in. The regenerative brakes, no? Car brake of the account, you might feel like Argan it on my way. Car bet you, Abian Thor, no? Look, there's a native Japan. You know, chapter one, I wrote, you know, no? A jammy and in a Biotorava. The chapter one at the sign at tutorial, Shivari. Do never the day, the Dara, a jammy, and Biopia, we thought of Japan. When I do not Biopia, Tima. Saudi Anibio, Sabio, no, now can you sell a bio, then be done up your body. The chapter one and in it, the love of it, allow a jammy and in a pure dodging your body.